ကျွန်တော်တို့ရဲ့ရှာနေကိုကျေးဇူးအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာကျွန်တော်ကြိုတင်ပြီးပြောချင်တာကယနေ့ကျွန်တော်နွားကြောင်သားနိုင်ငံပြောမယ့်အကြောင်းအရာများသည်တော်လန်ရေးကိုအားတုံခွန်ဆိုင်လုံနေကြတဲ့တော်လန်ရေးဘက်မှာအင်မတန်မှဆရာထက်တဲ့လူကြီးနှစ်မြုံမဲ့တစ်သက်မဲ့အကြောင်းအရာတွေမဟုတ်ဘူးဆိုတာကိုတော့ကြိုတင်ပြီးကျွန်တော်ပြောချင်တယ်။ဘာကြောင့်လဲ?ကျွန်တော်တို့တော့ဘောဆန်းစုကြည်သူ့ရဲ့အစိုးရကိုဖန်ဆီးထိန်သိမ်းပြီးတော့ထားတဲ့အချိန်တွေကနေစတင်ပြီးတော့ယနေ့အချိန်အထိထိုင်းနိုင်ငံဒုတိယဝန်ကြီးချုပ်ဒွန်ပရာမဝီနိုင်နဲ့တပ္ပမဆုံးနေနဲ့တွေ့ခွင့်ရတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်အားလုံးကယနေ့အချိန်ထိတော့ကျွန်တော်လေလိုင်းပေါ်မှာဒေါန်ဆန်းစုကြည်အမြန်လွတ်ပြီဒေါန်ဆန်းစုကြည်ကိုလွတ်မြောက်ရေးဆိုပြီးတော့ကျွန်တော်တို့ကကြွေးကြော်ပြီးတိုက်ပွဲဝင်နေတာကိုသွားတွေ့ရအဲ့ဒီလိုကြွေးကြော်တိုက်ပွဲဝင်နေတဲ့သူများစုတည်းလည်းပဲအနာဒီကိုထောက်ခံတဲ့သူနောက်တစ်ခါတော်လန်ရေးကိုအားပါပြီးလွတ်မြောက်နိုင်မြန်မာရောက်ရှိလင်းတော်၎င်းသမားမို့နိုင်ငံအတွင်းမှာကျွန်တော်တို့နေပြီးတော့ PDF ဖဲကိုဝင်ရောက်ပြီးတဲ့အခါမှာ NUG ရဲ့လက်အောက်ခံအနေနဲ့လှုပ်ရှားနေတဲ့အဖွဲ့အစည်းတွေဒီဒေါန်ဆန်းစုကြည်လွတ်မြောက်ရေးအတွက်အာတုံကွန်ဆိုင်သူတို့လုပ်နေတဲ့အဖွဲ့များဖြစ်ပါတယ်အာတုံကွန်ဆိုင်လုပ်နေတဲ့အဖွဲ့တွေအဲ့တော့ဒီနေ့ကျွန်တော်ပြောမယ့်အကြောင်းအရာများသည်တော်လိုင်းရင်အားစုများကမျော်လင့်ထားသောကျွန်တော်တို့ဒီချိန်မှာတိုင်းနိုင်ငံပြန်လဲပွဲစည်းမဲ့အစိုးရအဖွဲ့မှလည်းပဲဝင်ကြီးချုပ်နေရာရမယ်လို့သူတို့တွေမျော်လင့်ထားတဲ့ပီတာရဲ့အခြေအနေပီတာကဝင်ကြီးချုပ်ဖြစ်မဲ့ဆိုရင်သူတို့ရဲ့အန်ယူဂျီအစိုးရကိုထောက်ခံမယ်တော်လိုင်းရေးကိုအားပေးမယ်လို့ထင်တဲ့ယူဆချက်တွေနဲ့သူတို့ရဲ့မျော်လင့်ချက်ဒီအကြောင်းကိုဒီနေ့မှကျွန်တော်သုံးသပ်ဆွေးနွေးသွားမှာဖြစ်ပါတယ်ဗျ။ဒါတော့ပထမဦးစွာကျွန်တော်တို့မြန်မာနိုင်ငံမှာနှစ်နှစ်နဲ့6လနီးပါးလောက်ထိန်းသိမ်းခံထားရတဲ့ NLD ပါတီရဲ့ NLD ပါတီရှိတုန်းက NLD ပါတီရဲ့ကောင်းဆောင်ပိုင်းဖြစ်သောဒေါအောင်ဆန်းစုကြည်သည်ထိန်းသိမ်းခံရတဲ့အချိန်ကစပြီးတော့ပြီးခဲ့တဲ့ကျွန်တော်တို့ဇူလိုင်လ10ရက်နေ့အထိပြည်ပမိသူတဦးတယောက်နဲ့မှလက်ရှိဒီဇယ်ဆွေရကပြုခွင့်မပေးခဲ့တာကိုအားလုံးသိပဲဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့ဇူလိုင်လ9ရက်နေ့ဇူလိုင်လ9ရက်နေ့မှာတော့ထိုင်းနိုင်ငံဝန်ကြီးချုပ်ဒုတိယဝန်ကြီးချုပ်ပေါ့ထိုင်းနိုင်ငံရဲ့ဒုတိယဝန်ကြီးချုပ်နိုင်ငံသားရေးဝန်ကြီးဒွန်ပရာမဝီနိုင်ရဲ့တနစ်တာခရီးစဉ်ကျွန်တော်မြန်မာနိုင်ငံကိုလာတဲ့တနစ်တာခရီးစဉ်မှာတော့သူပြန်သွားတဲ့အခါမှာဒေါန်ဆန်းစုကြည်နဲ့တွေ့ခွင့်ရခဲ့တယ်သူ့ရဲ့ထုတ်ပြန်ချက်ပါသူပြန်တဲ့လမ်းကြောင်းမှာဒေါန်ဆန်းစုကြည်နဲ့သူနဲ့တရားဝင်ဆွေးနွေးခွင့်ရတယ်ဆိုတာကိုသူတရားဝင်ထုတ်ပြန်တယ်တရားဝင်ထုတ်ပြန်ခဲ့တယ်။အဲ့ဒီနောက်မှာသူတရားဝင်ထုတ်ပြန်လိုက်တဲ့အခါကျတော့တော်လန်ရေးအင်အားစုတွေနဲ့အာနာဒီကိုလိုလားထောက်ခံတဲ့သူတွေအကုန်လုံးကအဲ့ဒီဒုတိယဝန်ကြီးချုပ်နိုင်ငံသားရေးဝန်ကြီးရဲ့ပြောဆိုမှုတွေကိုလက်မခံနိုင်ဖြစ်သွားတယ်။သူကဘာလို့ပြောတာလဲ။သူကဘာပြောလဲဆိုရင်သူဒီအောင်ဆန်းစုကြည်နဲ့တနအီအချိန်လောက်သူဆွေးနွေးခွင့်ရခဲ့တယ်။ဆွေးနွေးခွင့်ရတဲ့အခါမှာဒေါအောင်ဆန်းစုကြည်က၎င်းအနေနဲ့ဒီပါရောက်အစိုးရအမေရိကန် NUG နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF အမေရိကန်လက်နက်ကိုင်ပြည်သူများကိုမြန်မာနိုင်ငံနေတဲ့အဖွဲ့ကိုမထောက်ခံပါဘူး။အတိအမှန်မပြုပါဘူးလို့သူကပြောခဲ့တယ်။ဒေါအောင်ဆန်းစုကြည်ကပြောတယ်လို့ပြောတယ်။အဲ့တော့အဲ့ဒီ
ီလိုလည်းပဲထိုင်းနိုင်ငံဒုတိယဝန်ကြီးချုပ်နိုင်ငံသားရေးဝန်ကြီးဒွန်ပရာမဝီနိုင်ကနေပြောလိုက်တဲ့အခါမှာဒေါန်ဆန်းစုကြည်က NUG ကိုလည်းမထောက်ခံဘူးလက်နဲ့ကင်ပြီးတော့ထင်ရဆိုင်နေတဲ့ PDF ကိုလည်းသူအတိအမှန်မပြုတ်ပါဘူးလို့ပြောလိုက်ချင်းအချိန်လဲကြာရောဝိုင်းပြီးတော့အဲ့အချိန်မှာဒါနိုင်ငံရေးလောက်ကြံမှုထိုင်းနိုင်ငံရဲ့အရာရှိတယောက်လာတာကိုနတ်ဆကကောင်စီကနေပြီးတော့အချိန်ကိုက်နိုင်ငံရေးအမျက်ထုတ်လိုက်တာတော့စုကြည်နဲ့တွေ့တာမဖြစ်နိုင်ဘူးလို့ဝိုင်းပြီးတော့ပြောကြတယ်ဝိုင်းပြောတယ်ပြောတယ်သူတို့ရဲ့စိတ်ထဲမှာဒီထိုင်းနိုင်ငံနိုင်ငံသားရေးဝန်ကြီးပြောတဲ့စကားကိုလုံးဝလက်မခံနိုင်ဘာကြောင့်လဲဆိုတော့တော့စုကြည်ကသူဒီ NUG ဆိုရကိုလည်းသူလက်မခံဘူးဒီပမာနေပြီးတော့အစိုးရတည့်ရလို့ပြောနေတဲ့ NUG ကိုလည်းသူလက်မခံပါဘူးပြီးတဲ့အခါမှာလက်နဲ့ကင်ပြီးတော့တောင်းညင်းနေတဲ့ PDF ကိုလည်းလက်မခံပါဘူးလို့ပြောလိုက်တဲ့စကားကိုဒါကထိုင်းနိုင်ငံသားရေးဝန်ကြီးကလောက်ကြံလေးဆက်ပြီးပြောတဲ့စကားနိုင်ငံရေးနဲ့ထုတ်တဲ့စကားဆိုပြီးတော့သူတို့တွေမနေ့ကချိန်ထိသူတို့မျော်လင့်ချက်ညောင်းလင်းချက်တွေနဲ့သူတို့တွေညှဉ်းဆန်ညှဉ်းဆန်တော့စုကြည်နဲ့လည်းတွေ့တာဒီမဖြစ်နိုင်ဘူးသူကဒီလိုပဲသုံးသက်ထားဒါပေမဲ့ကျွန်တော်တို့မနေ့ကညကျွန်တော်နိုင်ငံရဲ့တရားဝင်သတင်းဌာနတွေကနေပြီးတော့ဗာကျင်ညာလေသတင်းမှန်ပြန်ကြားရေးအဖွဲ့ကိုမေးလိုက်တဲ့အခါမှာပြန်ကြားရေးဒုတိယဝန်ကြီးဗိုလ်ချုပ်ဆောင်မင်းထွန်းကိုတိုင်ကဟုတ်ပါတယ်ထိုင်းနိုင်ငံဒုတိယဝန်ကြီးချုပ်နိုင်ငံသားရေးဝန်ကြီးနဲ့ဒေါန်ဆန်းစုကြည်နဲ့တနာယီတွေ့ဆုံခြင်းသည်အမှန်တကယ်ဖြစ်ရဖြစ်ပါတယ်ဆိုတာကိုသူကိုယ်တိုင်ပြောဆိုသို့တော့သူတို့ချင်းချင်းပါရီညှိနှိုင်းဆွေးနွေးသွားတယ်ဆိုတာကိုတော့သူ့အနေနဲ့မသိနိုင်သေးဘူးထုတ်ပြန်လို့မရသေးဘူးလို့ပြောတယ်ဒါကဒီဘက်ကကျွန်တော်မြန်မာနိုင်ငံဘက်ကတရားဝင်ထုတ်ပြန်တဲ့သတင်းဒီလိုပဲကမ္ဘာမီဒီယာတွေပေါ်မှာလည်းပဲရောက်လာတယ်။ထိုင်းနိုင်ငံဒုတိယဝန်ကြီးချုပ်နိုင်ငံသားရေးဝန်ကြီးနဲ့ဒေါန်ဆန်းစုကြည်နဲ့ဇူလိုင်လ6ရက်နေ့မှာတနာယီကြာတွေ့ဆုံခဲ့တယ်။အဲဒီတွေ့ဆုံတဲ့နေရာကနေပြီးတော့မြန်မာနိုင်ငံရဲ့အကြက်တဲတွေကိုပြင်ရှင်းနိုင်မဲ့နီလန်းတွေကိုဆွေးနွေးခဲ့ကြတယ်။ပြီးတဲ့အခါမှာသူတို့ကိုသူတို့အစိုးရလို့ပြောနေတဲ့ NUG နဲ့ PDF ကိုလက်မခံပါဘူး။အတိအမှန်မပြုတ်ပါဘူးလို့ဒါတွေကကမ္ဘာမီဒီယာပေါ်မှာချက်ချက်ပြန့်ပြန့်ပေါ်ပေါက်လာပေါ်ပေါက်လာပေါ်ပေါက်လာတဲ့အခါကျမှဘာဖြစ်ကုန်လဲဆိုရင် NUG နဲ့ PDF ကရင်ကွဲပက်လက်ဖြစ်တယ်အဲ့တော့ဒီနေရာမှာနွားချောင်းနိုင်ရှင်ရှင်ယူစားချက်ကလေးကိုထည့်ပြောချက်ဒါကနွားချောင်းနိုင်လည်းပဲသူတို့ပြောချင်းဆိုချင်းကိုအနာကထိုင်နားထောင်ရတာမဟုတ်တဲ့အတွက်တကယ်ပြောလားမပြောလားဆိုတာတော့ကျွန်တော်လည်းပဲအတိအကျမပြောနိုင်သို့တော့တော့ပြီးတော့ဒေါန်ဆန်းစုကြည်နဲ့ဆွေးနွေးတဲ့ထိုင်းနိုင်ငံနိုင်ငံသားရေးဝန်ကြီးကတော့ဒေါ်စုကြည်ကဒီလိုပြောပါတယ်လို့ဆွေးနွေးတဲ့လူပါဇက်ကနေပြီးတော့သတင်းသမားတွေကိုသူကတရားဝင်ပြောတယ်အဲ့တော့ကျွန်တော်တို့ကြည်ဟာဒေါန်ဆန်းစုကြည်ဒီအစတဲ့ကနိုင်ငံရေးသမားကျွန်တော်ကထောက်ထက်တယ်ထောက်ထက်တယ်အဲ့ဒီနေရာမှာချိန်ဝင်ရှာသည်နှစ်ဖက်ကျွန်တော်တို့ကြည်ရနှစ်ဖက်ကြည်ဒီဘက်မှာတော်လန်ရေးကိုဆင်နွှဲနေတဲ့ကျွန်တော်တို့တိုင်းရင်းသားပြည်သူတွေ NLD ကိုထောက်ခံတော်သူတွေဒေါန်ဆန်းစုကြည်ကိုယုံကြည်တော်သူများသည်သူတို့ရဲ့ဘဝသူတို့ရဲ့ရှင်းနောင်ရေးအလားအလာတွေအားလုံးကိုပိတ်ဆက်ပြီးတော့သူတို့တွေဒေါန်ဆန်းစုကြည်လောမြောက်ရေးအတွက်တိုက်ပွဲဝင်နေကြဒါကအချမ်းကျွန်တော်တို့ဒီဘက်ပြည်သူရဲ့အချမ်းကိုကြည့်မယ်ဆိုရင်ကျွန်တော်တို့ဒီဘက်မှာ NLD ကိုထောက်ခံတော့ပြည်သူဒေါန်ဆန်းစုကြည်ကိုကြီးညိုလေးစားတော့ပြည်သူဒါလည်းပြည်သူပဲအဲ့ဒီလူတွေကတော့ဒေါန်ဆန်းစုကြည်လောမြောက်ဖို့အတွက်ဆိုတော့ကိုဒီဇိုင်းမမတ်နဲ့တောင်းဆိုနေကြတောင်းဆိုအဲ့ရောကျွန်တော်တို့ကဒီဘက်ဒေါန်ဆန်းစုကြည်ပိုင်းကိုပြန်ကြည့်ကြပါ
တော်ဆန်းစုကြည်ပဲကြတော့တော်စုကြည်သည်အရင်လည်းကဒုက္ခနိုင်ငံရေးသမားနိုင်ငံရေးသမားနိုင်ငံရေးသမားဖြစ်တဲ့အတွက်ကြောင့်နိုင်ငံရေးသမားသည်နိုင်ငံရေးလုံထုံးလုံးကြီးနဲ့ပဲသွားဒါကတော့ဖြစ်ရှင်းလေးဒီချိန်မှာတော်စုကြည်သည်ဥပဒေကိုချိုးဖောက်တဲ့အတွက်ကြောင့်အပြစ်ချခံထားရသောနိုင်ငံတနိုင်ငံကြီးအကျဉ်းသားအကျဉ်းသားအဲ့တော့သူ့ရဲ့လွတ်မြောက်ခြင်းသည်အခြားနိုင်ငံနဲ့လည်းမဆိုင်နံပါတ်1အခြားနိုင်ငံများနဲ့လည်းသူနဲ့သူ့ရဲ့လွတ်မြောက်ခြင်းသည်လုံးဝသက်ဆိုင်ခြင်းမရှိနံပါတ်2အဲ့ဒီသူ့ကိုလွတ်မြောက်ပါလို့ white on နေသည် NUG တွေ PDF တွေဒီလိုလူမျိုးတွေနဲ့လည်းသက်ဆိုင်ခြင်းမရှိဒါဆိုရင်မိခုံးမေးစရာရှိဒေါန်ဆန်းစုကြည်ရဲ့လွတ်မြောက်ခြင်းဒီဘသူ့ပေါ်မှာမူတည်လဲဖြေရရှိရှင်းလေးပါဒေါန်ဆန်းစုကြည်ရဲ့လွတ်မြောက်ခြင်းဒီဒေါန်ဆန်းစုကြည်ရဲ့အပေါ်မှာပဲတိုက်ရိုက်အကျိုးသက်ရောက်ဒါကကျွန်တော်နိုင်ငံရေးသမားတွေရဲ့လုံကြီးကြိုက်ပြီပဲနောက်ကြောင့်နာမည်မဟုတ်တာမပြောနဲ့ွာလို့ပြောအခုချပြခင်ဗျားတို့ NLD ထဲမှာပထမအစိုးရလုပ်သွားတဲ့ထက်မှာနိုင်ငံရေးသမားဘယ်သူကိုအရင်ဆုံးစတွေ့တာလဲဆိုရင်ကျုံမင်းသိန်းရန်ကုန်တိုင်းဝန်ကြီးချုပ်လုပ်သွားတဲ့ကျုံမင်းသိန်းအခွင့်အရေးရတဲ့ချိန်မှာလည်းပဲအစိုးရတရက်ကဝန်ကြီးချုပ်တရက်အနေနဲ့အဲ့ဒီအစိုးရပေါ်မှာအင်မတန်စထောင်းမင်းအနာဒီကိုတစ္ဆာခံပြီးတော့လုတ်ခဲတဲ့သူဒါပေမဲ့သူ့ရဲ့ဘဝနဲ့သူ့ရဲ့ရှင်နဲ့ရင်ဆိုင်လာတဲ့အချိန်မှာအဲ့ဒီဟာတွေဒီနောက်ဘက်မှာကြံတဲ့ဘာလုတ်သွားလဲကျွန်တော်မျိုးတွေအမြင်မဲ့လေချုံမင်းသိန်းဘာလုတ်သွားလဲသူတယောက်လုတ်ဖို့အတွက်ကိုလုတ်သွားတယ်ကျွန်တော်ပြန်ကြည့်ဉာဏ်အောင်ကြည့်အဲ့ဒါမြင်မို့လို့မြင်မို့လို့ချုံမင်းသိန်းကသူလွတ်မြောက်ဖို့အတွက်နိုင်ငံရေးသမားပိသစွာနဲ့ပြောမယ်အစတုန်းကကျေးဇူးရှင်မှာခေါင်းပေါ်တင်ထားမတတ်လို့တဲ့ဒေါအောင်ဆန်းစုကြည်လိုလူမျိုးတော်မှပဲအဂတိမှုတဲကိုမပါပါအောင်ဆွဲထည့်သွားတာအဲ့ဒါနိုင်ငံရေးသမားရှင်းမှားတယ်နော်ဒါနိုင်ငံရေးသမားပဲဘသူမျက်နှာဥပမာမကြည့်ဘူးအိုတုံးကအမေပါလို့ခေါ်နေတဲ့သူရဲ့မျက်နှာလည်းမကြည့်ကိုယ့်ရဲ့ကိုကြုံးနဲ့ရှင်လာတဲ့ခါမှာကျုံမင်းသိန်းဒီနိုင်ငံရေးသမားပီသားစွာနဲ့သူ့ကိုယ်သူကိုယ်လိုယုံသွားတယ်အဲ့ဒီတာတကာလေးကိုကျွန်တော်တို့ကယူကြည့်လိုက်ယနေ့အချိန်မှာဒေါအောင်ဆန်းစုကြည်ပြီးအခွင့်ရေးရရင်လည်းလုံးမခံဘူးတင်းတယ်တင်းတယ်ဒါကြောင့်သူပါလုပ်လိုက်တလေတဲ့စီတကီးတဲ့သွားခဲ့တဲ့ခင်ဗျာအဲ့လို NUG အမြီခံတဲ့လူတွေ CRPH အမြီခံတဲ့လူတွေ PDF အမြီခံတဲ့လူတွေအားလုံးရဲ့ဘဝအားလုံးကိုသူချနိုင်လိုက်အဲ့ဒါကဘာကြောင့်လဲနိုင်ငံရေးသမားမှုလို့နိုင်ငံရေးသမားမှုလို့ကျွန်တော်တို့ကဒီဘက်မှာတစ်ခါတကြတော့ကျွန်တော်တို့ရဲ့ပြည်သူတွေကိုအယံတနာတယ်။ဘာဖြစ်လို့တနာလဲ။အဲ့ဒါမယောင်ရတာကိုစီလူးနေကြတယ်။မယောင်တာကိုစီလူးနေကြတယ်။ဒေါ်စုကြည်လို့ဟုတ်ရည်သည်။ခင်ဗျားတို့ကြိုက်တလို့ဩဒေါ်စုကြည်မလို့ဘူး။မလို့ဘူး။တစ်ချိန်ချိန်မှာဒေါ်ဆန်းစုကြည်လွတ်လာပြီးတော့လူရှိမှစက်ကော့လက်ကော့တော့ပြနေခင်ဗျားတို့ဩလို့လွတ်တာနဲ့လုံးဝမဆိုင်။လုံးဝဆိုင်ဘာကြောင့်ဒေါ်စုကြည်လွတ်ချင်းမလွတ်ချင်းဒီယနေ့တိုင်းပြည်ကိုစီမံခန့်ခွဲနေသောအစိုးရ၏သဘောထားတည့်ရက်နဲ့လေအဲ့ဒီသဘောထားတည့်ရက်ကိုပြောင်းလဲအောင်လုပ်နိုင်ခြင်းမလုပ်နိုင်ခြင်းဒီလည်းပဲဒေါ်စုကြည်နဲ့ပဲတိုက်ရက်ပဲဒေါ်စုကြည်နဲ့ပဲတိုက်ရက်ပဲမှတ်ထားတိုင်းပြည်တစ်ပြည်မှာချနှင်းခံရတာပြည်သူအငငယ်ရေးသမားတွေနောက်ခတ်အနုပညာရှင်တွေဆယ်လီတွေ
နာမည်ထင်ရှားကြော်ကြားတဲ့သူတွေသူတို့ဒီအစိုးရတရားရေးယူခြင်းကိုခံရမယ်ဆိုရင်နှစ်ရှည်ဘရော့မှာရေးယူမခံရဘူးအချိန်တိုင်းအဲ့ဒီလူတွေကိုအကြောင်းတစ်ခုခုပြပြီးတော့ပြန်ထုတ်ပြတာနိုင်ငံရေးရဲ့သုံးစံခင်ဗျားတို့ခုပဲကြည့်ဒီဒီဦးအင်ဒရာကျော်စင်လူမင်းကြည့်ကြည့်လိုက်ဟုတ်ယနေ့ဖြစ်ပေါ်နေသောအခြေအနေများကိုရောက်အောင်တွန်းပို့ခဲ့တာဒီ60ရာနှုန်းလောက်ကသူတို့ပြောခဲ့တာသူတို့ပို့ခဲ့တာအပြစ်ရှိတယ်ဆိုပြီးတော့လည်းပဲသူတို့ကိုအရေးယူပြီးတာဒါပေမဲ့အမှုပညာရှင်တွေဖြစ်နေတဲ့အတွက်ကြောင့်မလုပ်ပြလိုက်တာအချိန်မတန်ခင်မှာသူတို့ကိုလွန်ငင်းနဲ့ပြန်လုပ်ပြလိုက်ခင်ဗျားတို့ကျွန်တော်တို့လို့အောက်ခြေပြည်သူကအဲ့ဒါကိုမမြင်မဲနဲ့ရမ်းပြီးတော့နိုင်ငံရေးထဲမှာအသုံးချခံလုပ်လိုက်လို့ရှင်ကျင်းနေတယ်ခင်ဗျားတို့အနှစ်30ထောင်ချအနှစ်30ထောင်နဲ့နေရခင်ဗျားတို့အချိန်ကန်လို့